လာပါခင်ဗျာ AR Magazine ကပတ်စဉ်တင်ဆက်နေတဲ့ Deadline AR စီစဉ်ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ရန်ကုန်မြို့တော်ခမ်းမရှိမှာအကြမ်းဖက်ဖြိုခွင်းမှုနဲ့ပတ်သက်ပြီးဆွေးနွေးမှာဖြစ်တယ်လို့ဆက်လက်ဖြစ်ပေါ်နေတဲ့အကြောင်းအရာတစ်ပိတ်နဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ကျွန်တော်တို့ဒီတစ်ပတ်ဆွေးနွေးဖို့ဖိတ်ကြားထားသူတွေကတော့88မြို့ဆက်ကျောင်းသားကောင်းဆောင်ဦးကိုကိုကြီးနဲ့မြန်မာနိုင်ငံရှိနေများကိုရက်မှာတရားလွှတ်တော်ရှိနေဦးချင်းမြင့်တို့ကျွန်တော်တို့အတူပါဝင်ဆွေးနွေးကြမှာဖြစ်ပါတယ်ဦးချင်းမြင့်နဲ့ဦးကိုကြီးအခုဆိုရင်အခုဖြစ်နေတဲ့ဒီချောင်းသားတပိတ်ပြီးတော့ပြီးခဲ့တဲ့အပတ်ကဖြစ်ခဲ့တဲ့ဒီရန်ကုန်မြို့တော်ခမ်းမရှိမှာဖြစ်ခဲ့တဲ့ဒီငင်းချမ်းသာဆန္ဒပြမှုကိုအချမ်းဖက်ဖြုတ်ခွဲတဲ့ကိစ္စပေါ့လေဖြုတ်ခွဲတဲ့ကိစ္စမှာဆိုလေတာဝန်ကိုဆိုတဲ့လက်ပတ်ညူပတ်ထားတဲ့သူတွေကနေပြီးတော့ဒီချောင်းသားချောင်းသူတွေဝင်ရိုက်တဲ့ကိစ္စတွေဒီဂုံချက်တွေမဲ့စွာနဲ့ဒီအတင်းဖန်းစီပြီးတော့ကားပေါ်ဆွဲတင်သွားတဲ့ကိစ္စတွေအဲ့ဒါကိုမီဒီယာကနေအသေးချာ highlight လုပ်ပြီးတော့နိုင်ငံတကာကပါအပြင်းအထန်ရှုံချခဲ့တဲ့ကိစ္စတွေပေါ့ဒါကိုကျွန်တော်တို့ဆွေးနွေးတဲ့ခါကျမှဒီကိစ္စကိုအစိုးရကဘလို့တုံ့ပြန်တယ်လဲဘလို့ကင်တွယ်တယ်လဲဘယ်အဆင့်အထိတာဝန်ရှိသူတွေကပါတယ်လဲဒါအပြင်ဒီဖြစ်စဉ်နောက်ပိုင်းမှာဆိုရင်ဒီ88မြို့ဆက်ကျောင်းသားတွေကနေပြီးဦးကိုကြီးပါဝင်ဦးဆောင်ပြီးတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဖြစ်တဲ့ဦးမြင့်စွင်နဲ့သွားပြီးတွေ့ဆုံဆွေးနွေးခဲ့ပါတယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်စပြီးဆွေးနွေးကြတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွင်နဲ့ဆွေးနွေးတဲ့ခါမှာကိုကိုကြီးဘာတွေဆွေးနွေးကြတာရှိလဲ။သူတို့ဘက်ကဘလို့တုံ့ပြန်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့အကြောင်းအရာတော့နည်းနည်းပေါ့။ဟုတ်ကဲ့လက်ရှိဒီအကူအပြောင်းမှာကြုံတွေ့ရတတ်တဲ့စိန်ခေါ်မှုတွေပေါ့နော်။ဟုတ်ကဲ့အဲ့ကဲမှာသင်ရှားဆုံးကတော့လက်ရှိကျောင်းသားတပိတ်ပေါ့။ဟုတ်ကဲ့လူသားပညာရေးဥပဒေပြင်ဆင်မှုလှုပ်ရှားနေကြတဲ့လှုပ်ရှားမှုတွေဟုတ်ကဲ့နောက်ဒီမြို့တော်ခမ်းမရှိမှာဆန္ဒပြမှုကိုအဲ့ဒီတာဝန်လက်ပတ်ဝတ်ထားတဲ့အရသားတွေပေါ့ဟုတ်ကဲ့အရသားတောင်မှဟိုမီဒီယာမြင်ကွင်းရဲ့အရာကြည့်ရတဲ့ပရိသတ်ကိုနိုင်ကဒါဟာလူစိုးလူသွမ်းတွေလူမိုက်တွေပဲလို့ပေါ်လွင်ထင်ရှားတဲ့သူတွေကနေကြိုက်တာမျက်တာတွေခုံရောက်ဖမ်းဆီးတာတွေနောက်ပို့ဆိုးတာကကျောင်းသူမိန်းကလေးတစ်ယောက်ကိုကာရင်ကြီးပြက်အောင်ထုတ်တာပေါ့နော်ဟုတ်ကဲ့သူကလည်းဒီတက်တူဆေးမြင်ကြောင်နေနဲ့ဆွတ်ကျင်နဲ့တော်တော်ရုပ်ဆိုးတာပေါ့အဲ့ဒီဟာတွေနဲ့ပတ်သက်လို့ပါကျွန်တော်တို့တော်တော်များများပြောပြပါတယ်ပြောပြတဲ့အခါမှာကြားတော့ရောဟိုဘက်ကလိုက်လျောမှုတွေရှိသလားအဲခွတ်ကိုကြီးတို့ဘက်ကနေပြီးတော့ဒါနဲ့ပတ်သက်ပြီးအခြေအတင်ပြောခဲ့ရတာရှိပါသလားဟိုကျွန်တော်တို့အသေးစိတ်ရှင်းရွေးချက်တွေကိုတော့မပြောတော့ပါဘူးဟုတ်ကဲ့ဒါပေမဲ့ရေဘူးရသဘောပြောရရင်တော့ဒီအကျန်းဖက်ဖြိုခွဲပြီးနောက်ပိုင်းမှာဟုတ်ကဲ့ Facebook စာမျက်နှာတွေအထူးသဖြင့်နိုင်ငံတော်သမ္မတရုံးကတာဝန်ရှိသူတွေရဲ့စာမျက်နှာတွေပါပါဒါဟာပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်128 128အရဆောင်ရွက်တာဆိုပြီးတော့ပြန်ဖြည့်ရှင်းတာတွေလုပ်လာတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့လုံးဝလက်ခံနိုင်စရာအကြောင်းမရှိဘူးဒါကြောင့်လဲဆိုတော့နိုင်ငံတော်မှာပြီးခဲ့တဲ့စစ်အစိုးရလက်ထက်ကဒီစွမ်းအားရှင်ဆိုပြီးတော့အရာဝတ်တွေအရာသားတွေကိုစူဆောင်းတယ်ဟုတ်ကဲ့တည်င်းနေရဆိုရင်မြေတွေပေးပြီးတော့ပါစူဆောင်းလာခဲ့တယ်ပြီးတော့ရုပ်ဆိုးအကြီးတန်းတဲ့ဒီပဲရင်အကျန့်ဖက်မှုကြီးဖြစ်ခဲ့တယ်ပါလေဟုတ်တယ်နဲ့ဥဆောင်ပြီးတော့အကျန့်ဖက်ခဲ့တယ်ဟုတ်ကဲ့ဟောရန်ကုန်မြို့လေကောင်မှာလည်းပဲအလားတူဒီဒိုင်နာတွေနဲ့ခေါ်လာပြီးတော့ကားပေါ်မှာဝရင်းထုတ်ပြီးလက်နက်တွေနဲ့ဒီဒီမိုကရေစီအင်အားစုတွေကိုအကျန့်ဖက်တာတွေလုပ်ခဲ့တဲ့အတွက်ကြောင့်အဆိုနိုင်ငံတကာအလဲမှာကိုနိုင်ငံရဲ့ပုံကြိတ်ကအကြီးအကျယ်ထိခိုက်တယ်။ဟုတ်ကဲ့။အဲ့ဒါလိုနဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေအထိဖြစ်လာခဲ့ရတယ်။ဟုတ်ကဲ့။ဆိုတော့အခုဒီမိုကရေစီပြောင်းတော့မယ်လို့ညင်ညာနေတဲ့ကာလမှာဒီလိုပုံစံမျိုးပြန်ပေါ်လာတာကတော့ဟိုနိုင်ငံဟာကျွန်တော်တို့ကရှေ့ကိုသွားနေပြီလားလို့ညှော်လင့်နေတဲ့အချိန်မှာဒါအရင်နောက်ကျောင်းပြန်လုပ်တဲ့လုပ်ရမျိုးတွေပြန်တွေ့လာရတယ်ပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့။ပတ်သက်လို့လည်းဟိုကျွန်တော်တို့ဥမွန်နေလင်းလည်းပြောလဲပြောပါတယ်ဝေလဲဝေပါမှာဆိုတော့နောက်ကြောင်းပြန်လှည့်နေပြီလားဒါမှမဟုတ်ရင်ကြောက်ထဲမှာပဲဆက်ရှိနေတော့မဲ့လားရှေ့ကိုမတက်တော့ဘူးလားဆိုတော့မေးခွန်းနေရဆက်ပြီးဆွေးနွေးရမှာပေါ့လေအဲဒီအချိန်မှာအင်ကယ်ဦးချင်းမြင့်ကိုကျွန်တော်မေးချင်တာကအခုက18918ပေါ့လေကျွန်တော်အခြေအရမပြောချင်တော့ပါဘူးအဲ့ဒီကိစ္စကိုတမရယွန်းကိုတိုင်ကဒီဖြိုခွင်းတဲ့အချိန်နဲ့မရှိမနှောင်းမှာပဲသူတို့ဘက်ကဒါကိုကာကွယ်တယ်ဒါဟာလုတ်ပိုင်ခွင့်ဘောင်နေကလုတ်တာပါလို့ပြောတယ်ဆိုတော့ကျွန်တော်နားလည်တဲ့လောက်ကဒီ
ဒီရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်ဆွေတို့ကလည်းဒီပေါင်တွေကလောက်တာဖြစ်တဲ့ကြောင့်သူတို့မှန်တယ်လို့လည်းပြောတယ်ဆိုပြီးကျွန်တော်တို့သိရတယ်ပေါ့လေနော်ဆိုတဲ့အခါကျတော့ဒါဟာတကယ်ပဲတရားဥပဒေပေါင်ကလုတ်ပိုင်ခွင့်အရာတကယ်လုတ်တာလားဒါမှမဟုတ် unlawful လုတ်တာလားတရားဝင်လုတ်တာလားကျွန်တော်အဲ့ဒါကျွန်တော်တို့အားလုံးသိအောင်ရှင်းပြပေးပါကျွန်တော်တို့မနေ့ကနေဆွဲနဲ့ကျွန်တော်တို့ဒါဥပဒေနဲ့အညီလုတ်တာမဟုတ်ဘူးဟုတ်ကဲ့ဒါကြောင့်ဥပဒေနဲ့အညီလုတ်တာမဟုတ်တဲ့ကြောင့်မလို့ဒီ128ပါလူတို့အစ်စ်မဟုတ်ဘူးပေါ့ဟုတ်ကဲ့အဲ့ဒါကြောင့်မလို့ပြိမှုဆရာကျင်းတို့ဥပဒေတရားကင်းလို့ခွင့်ရတဲ့တူတွေမဟုတ်ဘူးဥပဒေနဲ့ညီ128အရာဥပဒေနဲ့ညီတဲ့လူတွေနဲ့ဆောင်ရွက်တယ်ဆိုလို့ရှိရင်တော့တရားဆွတ်ဆွခွင့်မရှိစေရဘူးလို့ဒီလိုပြဋ္ဌာန်းထားတယ်132မှာသို့တော့ဒီလူတွေဟာ128ပါလူတို့မဟုတ်ဘူး128ပါလူတို့ဆိုတာကအဲ့ဒီအပဝန်းကျင်ကလူတို့တွေကလူကောင်းနေနဲ့အကူအညီတောင်းနေပြီးတော့ဖြည့်ရှင်းတဲ့ဥစ္စာမျိုးခေါ်တာဖြည့်ရှင်းတယ်ဆိုတာဘာပြောတာအခုလူစုလူဝေးဆုလာတဲ့ခါမှာဖြည့်ရှင်းတော့ပြောတာလားအထီးကယုံဖြုတ်ခွင်းတော့ပြောတာလားအစင်ဘယ်နှစင်သွားတယ်လဲ129ရတော့သတိပေးရမယ်ပေါ့နော်ဟုတ်ကဲ့အဲအင်းညာဆိုတာအမှတ်တိသတိပေးရမယ်အဲသတိပေးရမယ်129ရသတိပေးတဲ့ခါမှာခရိုင်တရားသူကြီးအစင်နောက်တစ်ခါကျွန်တော်မြည်သည့်ရာဇဝတ်တရားသူကြီးတို့မဟုတ်စခန်းမှုဒုရဲအုပ်တယ်မစင်မနေနဲ့ရဲ့ရာရှိရနေပြီးတော့ဒါကို3ပေးရမယ်ပေါ့129ကဒါပဲသူ့အစဉ်129က128ကျတော့မှဖြိုခွင်းတဲ့အစဉ်ဆိုတာရောက်လာတာအဖြိုခွင်းတဲ့အခါမှာလဲခုနကဟောပြောလို့ဒီဖြိုခွင်းတဲ့အခါမှာကြီးရီတက်မလို့သားတွေမသုံးရဘူးနောက်တစ်ခါနေကြားဆောင်တက်တွေမသုံးရဘူးနောက်တစ်ခါအကူတက်တွေမသုံးရဘူးမသုံးရဘဲနဲ့လူဒုတဲကခုနကဟောလူတွေသုံးနိုင်တယ်သုံးနိုင်တယ်ဆိုတဲ့နေရာမှာလဲကွနောင်မှာဥပဒေရတော့အဲ့မှာလည်းပြီးနေပြီလူရန်ကားတွေကြီးစားတွေအဲ့လိုလူမျိုးတွေကိုခေါ်ပြီးသုံးရမယ်လို့ဥပဒေမှာမပါတော့ဘူးကျွန်တော်နားလည်လောက်ကဒါ1898တုန်းကနေချက်ကိုလိုနီခေတ်ကဥပဒေဖြစ်တယ်အဲ့ဒီမှာပါတာကလူလူထဲမှာရိုးသား၍နိုင်ငံသားကောင်းများကိုနိုင်ငံအတွက်အကူအညီတောင်းခံခြင်းမျိုးပဲဖြစ်ရမယ်ဟုတ်ပါတယ်ဟုတ်ပါတယ်အခုဒါကြောင့်မလို့ဒီ128ပါလူတို့ယူသားတဲ့ခုနကပြောဥရင်နဲ့ညီတဲ့လူတို့မဟုတ်တဲ့အတွက်ကြောင့်လူရန်ကားတွေဖြစ်နေတဲ့အကြောင်းမလို့ဒါ128နဲ့မညီဘူး128နဲ့မညီချင်းသည်ဥရင်နဲ့မညီချင်းလို့သူတို့အတိပဲရပါတယ်ဒါအောင်လည်းကျွန်တော်တို့ညီညာချက်မှာအတိလင်ရေးထားပါတယ်ကျွန်တော်တို့တက်ဆိုင်ရာပုံမာရင်းနဲ့တရားနစ်နာသူကတရားဆွဲလို့ရပါတယ်ကဲတရားဆွဲလို့ရတယ်ဆိုရင်ရောဥက္ကိုကြီးတရားဆွဲဖို့အစီအစဉ်နေရှိလားဥပဒေကြောင်းအရကျွန်တော်လေ့လာထားသလောက်ပေါ့နိပြောရရင်ဟိုဖွဲ့စည်းပုံအခြေခံဥပဒေကြကတော့နိုင်ငံသားတိုင်းကလွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်ဒါဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354ပေါ့ဟုတ်ကဲ့เนาะဒါကကျွန်တော်တို့နိုင်ငံမှာအမြင့်ဆုံးဥပဒေပဲဟုတ်ကဲ့ဆိုတော့နောက်တစ်ခုကဒီလိုငြိမ်းချမ်းစွာစုဝေးခွင့်စီတမ်းလှည့်လည်ခွင့်နဲ့ပတ်သက်ပြီးတော့ဒီပြီးခဲ့တဲ့နှစ်ကဟုတ်ကဲ့ကျွန်တော်တို့ဥပဒေပြဋ္ဌာန်းထားတာရှိတယ်ဆိုတော့အခုလက်ရှိဖြစ်ရဟာတည်ဆဲဥပဒေအရာဆိုရင်တောင်မှကျွန်တော်တို့ကတော့ဒီနိုင်ငံသားတွေရဲ့လွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်ဟာမူရပါခွင့်ရေးလို့ကျွန်တော်တို့ကမြင်တယ်ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ခွင့်လက်နဲ့မပါဘဲစုဝေးခွင့်ဒါဟာနိုင်ငံသားတွေရဲ့အခွင့်အရေးပဲအဲ့ဒီမှာမှဒီဇဲဥပဒေကိုကိုးကားမယ်ဆိုရင်တောင်မှငြိမ်းချမ်းစွာစုဝေးခွင့်စီတမ်းလှည့်လည်ခွင့်ကနောက်ဆုံးပြဋ္ဌာန်းလိုက်တဲ့ဥပဒေဟုတ်ကဲ့လွန်ခဲ့တဲ့နှစ်တရာကျော်က1698ဥပဒေနဲ့ဒီဥပဒေနဲ့ကိုကျွန်တော်တို့က law of conflict ပေါ့ဥပဒေပဋိပက္ခဖြစ်ပြီးဆိုရင်အခုဒီလူစုလူဝေးဟာလက်နဲ့ကင်ဆောင်ထားခြင်းမရှိကြောင်းပေါ်လင်းထင်ရှားတယ်။ဟုတ်ကဲ့။နောက်တစ်ခုကဒါဟာအဓိကယုံမဟုတ်ဘူး။ဟုတ်တယ်။ဒါဟာငြိမ်းချမ်းစွာဆန္ဒဖော်ထုတ်တဲ့ပွဲ။ဆိုတော့အဲ့ဒီပုံကိုယ်တွေကို129 128နဲ့ကျင့်သုံးမယ်ဆိုတော့သူတို့ကဒီတီဇဲအမိန့်ဥပဒေတီဇဲဥပဒေအရာဆိုရင်ခွင့်ပြုချက်မတောင်းတာတစ်ခုပဲကျွန်တော်တို့ပြောလို့ရတယ်။နော်ဒါတစ်ခုပဲ။ဆိုတော့ဒါဟာကျွန်တော်တို့ပုံမှန် session နဲ့အမှုဖွင့်လို့ရတယ်။ဟုတ်ကဲ့။အဲ့ဒီမှာမှ129ကအဓိကကလူ129ကလူစုခွဲဖို့အမိန်ပေးမယ်။ဟုတ်ကဲ့။အဲ့ဒီမှာလူစုခွဲခြင်းမပြုလျင်ဆိုတဲ့ situation ပေါ့ condition ရှိတယ်။အခြေအနေရှိတယ်။သူကလူစုခွဲခြင်းမပြုမှ128ကိုကျင့်သုံးရမှာ။အခုကမြို့တော်ခမ်းမရှိမှာ나ยีဝက်အတွင်းပေါ့မိနစ်30အတွင်းလူစုခွဲဖို့အတွက်ကြေညာတယ်။ဟုတ်ကဲ့။မိနစ်30မပြည့်ခင်မှာမိနစ်20မှာအဲ့ဒီအရောက်ဝက်လူရန်ကားတွေနဲ့ဝင်ကြိုက်တာဟုတ်ကဲ့
ဆိုတော့128ကိုတင်သုံးဖို့ကိုလုံလောက်တဲ့အခြေအနေမဟုတ်ဘူးလို့ကျွန်တော်တို့အဲ့လိုမြင်တယ်။တစ်ချက်ကဒီလူစုလူခွဲတိအဓိကရောမဟုတ်ဘူး။လူစုခွဲခြင်းမပြုဘူး။အာနာဖီဇန်ပြီးတော့ဒီနေရာမှာအရှိတဖြင့်စက္ကန်းချပြီးတော့တပိတ်မှောက်မယ်။သို့မဟုတ်ဘေးပတ်ဝန်းကျင်အများပိုင်းကိုတော်လကောင်ပုဂ္ဂလိကပိုင်းတို့တော်လကောင်ဖြက်စီးရိုက်နှက်နေတယ်။အခြေအနေမျိုးမဟုတ်ဘူး။ဒါကြောင့်128ရာလူစုခွဲခြင်းမပြုလျင်ဆိုတဲ့အချက်နဲ့လည်းမကိုက်ညီဘူး။နောက်တစ်ခုကတကယ်လို့ तू ကလိုအပ်မယ်ဆိုရင်တော့လက်နက်ကင်မဟုတ်သူမြည်သည့်အမျိုးသားကိုမဆိုအကူအညီတောင်းနိုင်သည်အကူအညီတောင်းနိုင်တယ်ဆိုတာကရဲလုံုံကြီးမလုံလောက်လို့ဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်ဟုတ်ပါတယ်တကယ်ကကျွန်တော်တို့ဓာတ်ပုံအထောက်ထားတွေဗီဒီယိုအထောက်ထားတွေကိုကြည့်ရင်ဆန္ဒပြအင်အားတဲ့ရဲအင်အားဟာမနှဲဘူးလို့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါဟာရဲလုံုံကြီးနဲ့ဖြည့်ရှင်းနိုင်မှလျက်နဲ့အကူအညီတောင်းနိုင်သည်ဆိုတာအကူအညီတောင်းကိုတောင်းရမည်ဆိုတဲ့မဖြစ်မနေဆောင်ရွက်ရမယ့်ကြာထန်းချက်မဟုတ်ဘူးရဲလုံကြုံကြီးမလုံလောက်မှအကူအညီတောင်းရမှာအဲ့တော့အကူအညီတောင်းနေဆိုရင်လည်းအခင်းဖြစ်တဲ့အချိန်မှာရဲလုံကြုံကြီးမလုံလောက်လို့အကူအညီတောင်းတာမျိုးမဟုတ်ဘဲနဲ့ကြိုတင်စီစဉ်ပြီးတော့ကြိုတင်ကြံစီပြီးတော့ဒီလူတွေကိုစုဆောင်းပြီးခေါ်လာတယ်ဆိုတာကိုလည်းကျွန်တော်ဓာတ်ပုံအထောက်အထားတွေရပေါ်လွင်တယ်ဆန္ဒပြမှုမဖြစ်ခင်မှာကတည်းကအဲ့ဒီလက်ပတ်တွေနဲ့လူတွေကိုကြိုတင်ပြီးတော့စုဆောင်းအနည်းပတ်ဝန်းကျင်မှာချထားတယ်ဆိုတာလည်းပေါ်လွင်တဲ့အတွက်ကြောင့်အခင်းဖြစ်တဲ့အချိန်မှာရဲလုံကြုံကြီးမလုံလောက်လို့အကူအညီတောင်းတာမဟုတ်ဘူးနောက်တစ်ခုကလက်နဲ့ကင်မဟုတ်သူလို့ဆိုပေမဲ့ဓာတ်ပုံထောက်ထားတွေကဒုတ်လက်နဲ့တွေကင်ဆောင်ထားတာတွေကိုကျွန်တော်တို့အထင်ရှားတွေ့ရတယ်။ဒါကြောင့်ဒါဟာ128ကျင့်သုံးခွင့်မရှိသလို128ကိုကိုနိုင်ကချိုးဖောက်တာလည်းဖြစ်တယ်လို့ကျွန်တော်ကတော့အဲ့လိုပဲမြင်ပါတယ်။ဟုတ်ကဲ့အခုကိုကြီးရောအငယ်ဦးချင်းမြောင်ပြောသွားတဲ့အထက်မှာလူမိုက်လူရန်ကားဆိုစကလုံးတုံးသွားတာတုံးလေးကောက်ကြားပါတယ်။ဆိုတော့တစ်ဖက်ကလည်းပြောတာကဒီထွေအုပ်တွေပေါ့လေကသူတို့မြို့နယ်ကတိတိယလူတွေခေါ်လာတယ်ဆိုပြီးကျွန်တော်သိရတယ်။ဓာတ်ပုံနေနဲ့မှကြည့်မယ်ဆိုရင်တော့အရန်ကိုထင်ရှားပါတယ်။ခုနပြောတဲ့ဒူမန်လူရန်ကားဆိုတဲ့စကလုံးနဲ့ပို့ပြီးတော့တင့်တော်မယ်လို့ထင်တယ်။အဲ့တော့ကျွန်တော်ကဒီတက်ပို့ပြီးတော့ဒီမေးခွန်း expand လုပ်ချင်တာကပို့ပြီးတော့တွားချင်တာကချဲ့လိုက်ချင်တာကဘယ်လိုမျိုးလဲဆိုတော့ညံကြီးရှင်တယ်ပေါ့။ဘယ်သူတွေကညံကြီးရှင်တယ်လဲ။ဒီလို command ကိုတစ်ခုကိုဘယ်အဆင့်အနေပေးလို့ရတာလဲ။ဆိုတော့တရက်အနေနဲ့ဆိုရင်တမန်ရုံကပေးတာလားကာလုံကဖွဲ့ရပေးတာလားအာနာရှိဆုံးပေါ့နော်ပြည်တယ်ရပေးတာလားဒါမှမဟုတ်ရင်ရန်ကုန်တိုင်းမှာရှိတဲ့အာနာရှိဆုံးဝန်ကြီးချုပ်အဆင့်ဟာလားကာကွယ်မှာတာဝန်ရှိဆုံးလူတွေကတာဝန်ယူလို့ရတယ်လားဆိုတဲ့အပိုင်းကိုကျွန်တော်ဆွေးနွေးကြအောင်အင်္ဂါစားလို့ရမှာသူကဒီပြန်ကြားရေးဝန်ကြီးပေါ့ပြည်တော်သူအဆင့်ရှိတယ်ပြည်အရေးဝန်ကြီးကပြောတာတော့ဒီကိစ္စမှာတဲ့ဒီလူအင်အားတွေခုလိုပေါ့ဟုတ်ကဲ့သုံးဆွမ်းအားရှင်တွေတုံးပြီးတော့ဖြိုခွင်းနေဆိုတာနဲ့ပတ်သက်လို့ပြည်တော်သူအစိုးရမှာတော့တာဝန်မရှိဘူးတဲ့ပြည်တော်သူအစိုးရမှာဆွမ်းအားရှင်တွေမရှိဘူးတဲ့ဟုတ်ကဲ့ဒေသဆိုင်ရာတိုင်းဒေသကြီးတို့ပြည်နယ်တို့အဲ့ဒီအဆင့်တွေမှာတော့အဲ့ဒါတွေရှိနိုင်တယ်တဲ့ဆိုတော့ဘလူကပုတ်တာပေါ့အဲ့တော့ဥက္ကိုကြီးဘယ်လိုထင်လဲအဲ့တော့ဖြစ်စဉ်ကိုနှိုင်းရှင်ကြည့်ဖို့ကောင်းတာပေါ့ဟုတ်ကဲ့ပဲခူးတိုင်းမှာလဲတောင်းသားတပိတ်ဖြစ်တယ်အခုလက်ရှိဖြစ်နေတာကိုပြောတာပါဖြစ်နေတယ်နော်ဟုတ်ပြီဆိုတော့အဲ့ဒါဆိုရင်ဒါကရက်တောင်တော်တော်ကြာလာပြီဟုတ်တယ်စကန်းချပြီးတော့နေနေတာဟုတ်ကဲ့ပဲခူးတိုင်းမှာအဲ့လိုကျူးလွန်မှုမျိုးမရှိဘဲနဲ့ရန်ကုန်တိုင်းမှာကျူးလွန်မှုရှိတယ်ဆိုတော့ तू ကအခင်းဖြစ်တဲ့တိုင်းဒေသကြီးပြည်နယ်နဲ့ပူပြီးတက်ဆိုင်မယ်လို့ကျွန်တော်အဲ့လိုမြင်တယ်တခုကတော့ကာကွယ်ရေးလုံခြုံရေးကိစ္စဖြစ်လာပြီဆိုရင်နိုင်ငံတော်အဆင့်အမြင့်ဆုံးဖြစ်တဲ့ကာလုံပေါ့ဟုတ်ကဲ့ကာလုံကနေပြီးတော့ဆုံးဖြတ်ချက်တစုံတရာရှိနိုင်တယ်ဟုတ်ကဲ့အကောင့်ထဲပေါ်တဲ့နေရာမှာတော့တက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်အစိုးရများရဲ့ကင်တွယ်ပုံပေါ်မှာမူတည်ပြီးတော့ကျင့်သုံးတဲ့အကောင့်ထဲပေါ်တဲ့ပုံစံကြီးကွဲတယ်လို့ကျွန်တော်အဲ့လိုမြင်တယ်ပေါ့အင်္ဂါဦးကြည့်မြင်ဦးကိုကြီးကျေးဇူးအထူးတင်ပါတယ်ကျွန်တော်တို့အချိန်ကန့်သက်ရဒီတစ်ပတ်ဆွေးနွေးမှုဒီမောင်ရနာဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဒီကြောင်းအောင်ပဲဆက်ဆွေးနွေးကြမှာဖြစ်ပါတယ်အားလုံးအထူးကျေးဇူးတင်ပါတယ်